ချေချမ်းသာလာပြီးဇက်တပင်ဖြောဖြေပွဲကိုဒီကနေ့ည9နာရီမှာအွန်လိုင်းကနေတဆင့်အခမဲ့တင်ဆက်သွားမယ်လို့သိရပါဗျ။မင်းသားကြီးဦးချမ်းသာနဲ့ဖိုးချစ်တို့ပူးပေါင်းဖြောဖြေတင်ဆက်မယ်ဇက်တပင်ပွဲကိုနိုဝင်ဘာ6ရက်မှာ Channel K ရုပ်သံနဲ့အွန်လိုင်းကနေအခမဲ့တင်ဆက်သွားမှာဖြစ်ကြောင်းသိရပါဗျ။ပွဲတစ်ပွဲစာဇက်တပင်တင်ဆက်မှုတွေကိုအပြည့်စီစဉ်ထားပါဗျ။စပွဲမကြည့်ရတာကြာနေတဲ့ပရိသတ်တွေအတွက်တကယ်ပွဲကောင်းတစ်ခုကိုကြည့်ရှုခန်းစားရဖို့ကြိုးစားထားပါဗျ။ဒီပွဲမှာဦးချမ်းတို့ရဲ့ရွှေမန်းသဘင်အဖွဲ့ကနှစ်ပါးသောကိုတာဝန်ယူထားပါတယ်။မောင်ဖိုးချစ်ကဦးချမ်းရဲ့ပြဆက်ကိုဦးဆောင်တင်ဆက်မှာဖြစ်တယ်လို့အော်ပရာကိုအဓိကတာဝန်ယူတင်ဆက်သွားမှာမို့ပါလို့မင်းသားကြီးဦးချမ်းသာကပြောပါတယ်။ဖိုးချစ်ရှမ်းသာလာပြီးဇက်တပင်ဖြောဖြေပွဲဟာရန်ပုံငွေရှာဖွေတဲ့ပွဲအလူငွေရှာဖွေတဲ့ပွဲမဟုတ်ဘဲဇက်တပင်ရှင်ပြိသက်တွေအတွက် Channel Gray ရုပ်တံလိုင်းနဲ့ပူးပေါင်းတင်ဆက်တဲ့ဖြောဖြေပွဲဖြစ်တယ်လို့သိရပါတယ်။ပနာမအဖွင့်တေဂီတာဖျော်ပြမှုအော်ပရာပြဆက်နဲ့နှစ်ပါးသောစတဲ့အစီအစဉ်တွေပါဝင်တင်ဆက်သွားမယ်လို့သိရပါဗျ။